စိုက်ပျိုးရေးနီလမ်းနာပတ်သက်ပြီးပြောပြမယ်ဒီနေ့တော့တော်တော်များများအထင်လွဲနေတဲ့ကိစ္စတစ်ခုကိုပြောပြမယ်မြေတော်စာအကုန်ကျွေးထားပေမဲ့အပင်ကမကြီးဘူးအရွက်တွေဖြူဖြော်တဲ့ဆိုရင်မြေတော်စာပြဿနာတည်းမဟုတ်တော့ဘူးအဓိကပြဿနာကဒီမှာရှိနေတယ်အပင်ရဲ့အစာအိမ်ကအမြင့်မဟုတ်ဘူးနော်အရွက်ပါအရွက်ထဲမှာဖြစ်ပေါ်တဲ့ဖြစ်စဉ်ကို photosynthesis လို့ခေါ်တယ်ဓာတုဗေဒအရာဆိုရင်အပင်ကအမြင့်ကနေရေနဲ့တက်တူတတ်တွေ NPK စုပ်ယူတယ်အရွက်ကနေလေထက်ကကာဗွန်ဒိုင်အောက်ဆိုက်ကိုစုပ်ယူတယ်ဒီနှစ်ခုကိုပေါင်းစပ်ပြီးအပင်အတွက်စွမ်းအင်ဖန်တီးဖို့နေရောင်ခြည်လိုအပ်တယ်နေရောင်ခြည်ကဒီစက်ရုံရဲ့လျှက်စစ်မီးလိုပဲအလင်းရောင်မရှိရင်ဒီစက်ရုံကလျှက်ပတ်မနေတော့ဘူးမြေတော်စာကောင်းကောင်းကျွေးထားပေမဲ့အပင်ကသူ့ကိုယ်သူချဲ့ထွတ်စားတုံးလို့မရတော့ဘူးဒါကြောင့်မြေတော်စာတွေမြေထဲမှာလဲလွန့်ကုန်တယ်ဒီတော့အပင်ကအလင်းရောင်ငတ်နေစေဆိုတာဘယ်လိုသိနိုင်မလဲပထမအပင်ကပင်စီရှည်ပြီးပင်လီပြီးအရွက်တွေကွာတယ်ဒါကိုအလင်းရှာပင်စီရှည်လို့ခေါ်တယ်ဒုတိယအစိမ်းညံ့မဟုတ်ပဲဖြူဖြော့ပြီးဝါလာတယ်တတိယပန်းတွေအသီးတွေမတီးဘူးတီးရင်လည်းတဲတယ်ဘလို့ဖြစ်ရှင်းမလဲအိမ်မွေးအပင်တွေဆိုရင်အလင်းရောင်အကောင်းဆုံးရောက်တဲ့ဖြတ်တင်းပေါပေးရွှေပေးပါစိုက်ခင်းဆိုရင်အရိပ်ကျလွန်တဲ့နေရာမှာစိုက်တာမျိုးရှောင်ပါတချို့အသီးစားပင်တွေကတနေ့ကိုအနည်းဆုံးနေရောင်6နာရီကနေ8နာရီလိုပါတယ်ဒီတော့တတိယထားရမှာကမြေတော့စာကအစာစားဖက်ပေမဲ့အလင်းရောင်ကအစာချေဖြတ်တဲ့စွမ်းအားပါနှစ်ခုလုံးမြတ်တမှုရှိမှအပင်ကတန်းစွမ်းပါမယ်တချို့ကမြေတော့စာအများကြီးကျွေးပြီးအလင်းရောင်မပေးရင်အမျက်လောင်တာအရွက်ကျွေတာဖြစ်တတ်ပါတယ်ဒါကြောင့်မြေတော့စာမထက်ခဲ့အပင်ရဲ့နေရောင်ရတဲ့အနေချာကိုအရင်ဆုံးလေ့လာကြည့်ပါနေ့စဉ်9မိနစ်စာတီလို့စိုက်ပျိုးရေးနီးလောင်းတွေကိုလေ့လာပြီးစိုက်ပျိုးရေးပညာရှင်ဖြစ်ဖို့ follow 用它吧